စက်ဆဲရေးဆက်သွယ်ရေးကုမ္ပဏီ Oridoo ဟာမြန်မာနိုင်ငံတွင်ကသူ့ရဲ့လုပ်ငန်းတွေကိုပြင်လဲအောင်ခြောက်ဖို့စွန့်လွှတ်နေပြီဖြစ်ကြောင်းဒီဖြည့်ရတဲ့လီဆက်တူနှစ်ဦးစီကနေတီးရတယ်လို့ရိုက်တာတည်းမှာကိုကာရေးသားထားပါတယ်။အနာသိမ့်မှုမကြုံရခင်2020ခုနှစ်35တန်းရှိခဲ့ပြီးတပြယာမြောက်အခြေစုံဆက်သွယ်ရေးလုပ်ငန်းဖြစ်ပါတယ်။ Oridoo ဟာမြန်မာနိုင်ငံတွင်ကသူ့ရဲ့လုပ်ငန်းတွေကိုရောင်းချလိုကြောင်းမြန်မာစက်သွယ်ရေးအနာပိုင်းအဖွဲ့စည်းစီကိုအကြောင်းကြားထားတယ်လို့ဆိုပါတယ်။ ဘယ်လိုပေါ်လာလားသိတဲ့ကုမ္ပဏီတွေဟာမြန်မာနိုင်ငံရဲ့စီးပွားရေးလုပ်ငန်းစုကြီးဖြစ်တဲ့ Young Investment Group YIG ၊စင်ကာပူအခြေစိုက်သက်တွေလုပ်ငန်းစုကမ္ပဏာနဲ့ရွှေတလွင်အုပ်စုပိုင်း SkyNet သက်တွေကုမ္ပဏီတွေဖြစ်ပြီးဆွေလွင်နှိမ့်နိုင်နေစေဖြစ်တယ်လို့닛ဆတ်သူတွေကပြောပါရယ်ဒီကိစ္စနဲ့ပတ်သက်ပြီး writer ကသက်တွေရဲ့အနေအထားကို Oridu ကပြန်လည်ဖြကြခြင်းမရှိသေးဘူးလို့ဆိုပါရယ်မြန်မာနိုင်ငံတွင်းမှာ Oridu ရဲ့ယင်းနှမြုံနှမှုဘလောက်ရှိတဲ့ဆိုတာကို ကမတ်လို့မရနိုင်သေးဘူးလို့ရိုက်တာကဆိုပါတယ်။နော်ဝေခြေဆိုင်တလီနောထွက်ခွာပြီးနောက်ပိုင်းမှာ ኦ ရီဒူဟာမြန်မာနိုင်ငံမှာကျန်ရှိနေတဲ့နိုင်ငံခြားကုမ္ပဏီပိုင်းဆက်သွေးရေးလုပ်ငန်းဖြစ်ပါတယ်ရှင်။ဒေါ်လာစင်းနဲ့အပြိုင်ထိုင်းဘတ်ငွေစေးစံချိန်တင်မြင့်တက်လာခဲ့ပြီးမြန်မာကျပ်ငွေတန်ဖိုးထိုးကျနေပါဗျာ။မြန်မာပြည်နယ်စက်ငွေဈေးရောင်းဝယ်မှုဈေးကွက်မှာပြီးခဲ့တဲ့တစ်ပတ်က တိုင်းပြည်ပေါ်စေဟာမြန်မာကျက်ငွေတသိန်းကိုထိုင်းငွေ1695ဘတ်နဲ့အရောင်းဝယ်ဖြစ်ခဲ့ရကနေအခုဇူလိုင်လ20ရက်နေ့မှာမြန်မာကျက်ငွေတသိန်းကိုထိုင်းဘတ်ငွေ1600ဘတ်တိဖြစ်သွားပြီးမြန်မာကျက်ငွေတန်ဖိုးတရက်ရိတ်ကျဆင်းနေတာပါတပတ်တွင်မြန်မာကျက်ငွေတသိန်းကိုထိုင်းငွေ85ဘတ်တိกว่า half ဆက်ရှိလာပါတယ် အခုလိုမြမငွေစေးထိုးကြပြီးဘက်ငွေစေးစံကြိတ်တေမြင့်တက်နေတာကြောက်မြောက်ရည်နဲ့ဇက်မှာရှိတဲ့ထားနိုင်ငံထုတ်လူတော့ကုံပစ်စီအရောင်းဆိုင်အတော်များများမှာထိုင်းထုတ်ကုံပစ်စီရောင်းဝယ်ကောက်သွဲမှုတွေရှော့နေလာပြီးမြမပြည်ရင်းထားနိုင်ငံထုတ်ကုံပစ်စီတွေဈေးထက်မှန်မြင့်တက်လာနိုင်ပါတယ်။ထိုင်းလူတော့ကုံပစ်စီအရောင်းဆိုင်အလုံးဆိုင်တူကအရေးဝဲထားတဲ့အထယ်တွေကအခုမှရန်ကုန်ရောက်ပေမဲ့မရောရခင်ကလေးကရှုံးနေကြောင်း အခုအချိန်မှာဘတ်စီးကနေ့စဉ်နဲ့အမျှတက်နေကြောင်းပြောပါရယ်။မြမပြရင်းကိုထိုင်းဘက်ကနေဆေးဝါးကအစလူသုံးကုန်ပစ္စည်းဟင်းသီးဟင်းရွက်အစားအသောက်ကိုတင်သွင်းနေရတာပါ။ဓာပြေမြရီနေဆက်ထိုင်းမြမာငွေလဲဈေးကွက်မှာမြမငွေကျဲဆက်တိုက်ကျဆင်းလာပြီးငွေလဲနှုန်းဈေးကွက်မတည်ငြိမ်လာကြတော့မြမထိုင်းနှစ်ဖက်ငွေလှဲငွေထဲလုပ်ငန်းတွေမှာလည်းအစမပြေမှုတွေဖြစ်လာတယ်လို့သိရပါရယ်။ မြန်မာနိုင်ငံမှာဆက်အာနာမသိမိဇန်နဝါရီလအတွင်းကထိုင်းမြန်မာငွေလဲနှုန်းဟာထိုင်းတဘတ်ကိုမြန်မာကျပ်ငွေ65 66ဝန်းကျင်ရှိခဲ့ရကနေအခုခါမှာထိုင်းတဘတ်ကိုမြန်မာကျပ်ငွေ90.63ဘတ်ကိုရောက်ရှိလာပြီးမြန်မာကျပ်ငွေအနေစုံကိုတိတိတသားထိုးချသွားတာဖြစ်ပါတယ်ရှင်မြန်မာနိုင်ငံမှာစစ်တအာနာတိမ်မှုနောက်ပိုင်း လူကုံကုမှုတက်ဖြတ်ရေးအတွက်အာထောက်ဂျိုးပန်းမှုတွေတိတိတသာဆောက်ရုပ်လာခဲ့တယ်လို့အမေရိကန်နိုင်ငံသား၏ဌာနကထုတ်ပြန်တဲ့2021ခုနှစ်လူကုံကုမှုအစည်းအဝေးမှာဖော်ပြပါဗမာနိုင်ငံဟာလူကုံကုမှုစီးမားပေဖြတ်ဖို့လိုအပ်တဲ့အ ਨੇ စုံစက်နှုံးနဲ့အပြေဝကိုက်ညီဖို့လိင်ဝင်တဲ့အပြင်လူကုံကုမှုတက်ဖြတ်ရေးအပေါ်ကိုဗစ်19ကပ်ရောဂါဆိုရဲ့တယောက်မှုတွေရှိနေတဲ့အချိန်ဒီသာထင်ရှားတဲ့အာထောက်ဂျိုးပန်းမှုတွေပြုလုပ်ခြင်းရှိတဲ့အတွက် အဆင့်သတ်မှတ်ချက်၃မှာဆက်လက်တည်ရှိနေတယ်လို့ဇူလိုင်၁၆ရက်ထုတ်အမေရိကန်ရဲ့အစီရင်ခံစာမှာဖော်ပြထားပါရယ်မြန်မာနိုင်ငံဟာလူကုန်ကူးမှုဆိုရာစုံနိုင်ငံအဆင့်သတ်မှတ်ချက်၃အဖြစ်သတ်မှတ်ခံရတာအခုနှစ်၂၀၂၂ခုနှစ်ထဲဆိုငါးနှစ်ဆက်တိုက်ရှိသွားပြီလဲဖြစ်ပါရယ်မြန်မာစစ်တပ်ဟာအတင်းကျပ်အလုတ်ခိုင်းစေဖို့ကလေးတွေနဲ့ရေရောက်ပြီးသူတွေကိုအုံပြတဲ့မူဝါဒပါတယ်။ဒါမှမဟုတ်အ <li> ထကိုဆက်လက်ကျင့်သုံးခဲ့ကြောင်းဆရာနာရှင်အဖွဲ့ဟာအထမအလုတ်စေခိုင်းမှု လူကုံကုခံရသူရေရောက်ပြီးသူတွေနဲ့ကျောင်းသားတွေရဲ့အတွက်တာဝန်ရှိတဲ့စစ်တပ်နဲ့တာဝန်မှဖယ်ရှားခြင်းခံခဲ့ရတဲ့အယက်တာဆိုးရအရှက်ရှိတွေကိုအေးအေးယူမှုအကြောင်းစီရင်ခံမှုမရှိတဲ့အပြင်လူကုံကုချင်းခံရသူတွေအတွက်အယက်ဘက်အဖွဲ့စည်းတွေရဲ့မရှိမဖြစ်လိုအပ်တဲ့ဝန်ဆောင်မှုတွေပိတ်အပ်ခြင်းကိုလည်းတားမြစ်ခဲ့တယ်လို့ဆိုပါတယ်ရှင် ကြကဂျီနယ်မှတောမျိုးနယ်မှဇူလိုင်လဆက်ရှင်တွေကစစ်ကောင်စီနဲ့ရခိုင်တပ်တော်တို့အကြားတိုက်ပွဲနှစ်ကြိမ်ဖြစ်ပွားခဲ့ကြပြီးစစ်ကောင်စီကစစ်အေလှုံ့ဆော်မှုတွေနဲ့စစ်ရေးပြင်ဆင်မှုတွေရှိနေတဲ့အတွက်တိုက်ပွဲပြင်းထန်လာနိုင်တယ်လို့ရခိုင်တပ်တော်အေအေကပြည်သူတွေကိုသတိပေးထုတ်ပြန်လိုက်ပါတယ် အဲ <electric> so on on ့ဒ so ီတိုက်ပွဲတွေမှာလက်နက်ကြီးလက်နက်ငယ်နဲ့ခဲယမ်းတွေအများကြီးတင်ဆဲရမိခဲ့တယ်လို့စစ်ကောင်စီတပ်ဖွဲ့ဝင်တို့ချုတ်သိမ်းဆုံးခဲ့ပြီးရဲမူးတယောက်ပါဝင်တုပ်ပန်းဆလီဦးကိုဖမ်းဆီးရမိခဲ့တယ်လို့အေအေဖွဲကထုတ်ပြန်ထားပါတယ်။လက်ရှိမှာတော့စစ်ကောင်စီတပ်ဖွဲ့တွေကအရက်သားပြည်သူလူထုတွေကိုညအချိန်မှဝင်ရောက်ဖမ်းဆီးတာ၊မြခိုင်မြို့သားဖွဲ့ချုပ်ဖွဲ့ဝင်တွေကိုလိုက်လံဖမ်းဆီးတာ ရခိုင်မျိုးသားအဖွဲချုပ်တရားရုံးနဲ့တရားရေးဝန်နှန်းတွေကိုအနှောက်အယှက်ပေးနေတဲ့အပြင်ဖမ်းဆီးဖို့စ조사နေတာလည်းရှိပါသေးတယ်။ဓာတ်ပြင်းလက်နဲ့ကြီးတွေနဲ့ချင်းချောက်ပြစ်ခတ်တာတည်သူလူတို့တွေကိုပြန်ပြေးဆွဲတာလိုမျိုးပြုတ်လုထားတာတွေအပြင်တိုက်ပွဲဖြစ်ပွားလို့တဲ့ရန်စမှုတွေရန်လိုတဲ့အပြုံမှုတွေကိုဆက်တိုက်ပြုတ်လုံနေတဲ့အတွက်ရခိုင်ပြည်နယ်ထက်မှတိုက်ပွဲတွေပြန်လဲဖြစ်လာနိုင်တယ်လို့အေအေတက်ဖွဲ့ရဲ့ထုတ်ပြန်ချက်မှာတတိပေးထားပါတယ်ရှင်။ ဘိုးတိုင်းပြည်မြို့မှာအသက်မပြည့်သေးတဲ့ခုနှစ်တန်းကြောင်းသား9ရောက်ကိုဇူလိုင်လ19ရက်နေ့ညနေပိုင်းမှာစစ်ကောင်စီတပ်ကဖမ်းဆီးသွားတယ်လို့သေတာခံတွေကပြောပါတယ်မနေ့ကည9:00ညကြောက်လောက်မှာည7:00အဟောင်းမှာအရင်ကထမင်းဆိုင်ဖွင့်တဲ့အိမ်ကတယောက်ကိုရဲနဲ့85တပ်ကစစ်ကောင်စီတပ်သားတွေကားကားစီးနဲ့ဆဖမ်းပြီးနောက်ပထိုးကြီးရပ်ကတယောက်ပွင့်လထိန်ကုန်းအရှိတ်ချံဘက3ရောက်စစ်စုပေါင်း9ရောက်ကိုဖမ်းသွားတာဖြစ်ပြီး ကျောင်းသားတွေအလုံးအပေါင်းကောင်း for you ကျောင်းတက်နေသူတွေဖြစ်ကြောင်းတဟဟဒလန်သတင်းပေးလို့သိသွားတာအထင်ကြောင့်ပွေလာတိန်ကုန်းရက်ွက်နေသူတယောက်ကပြောပါတယ်အဖမ်းခံရတဲ့ကျောင်းသားတွေကို95တက်တဲ့မှဆစ်စင်းနေပြီးမိဘတွေနဲ့လက်တလောတွေ့ခွင့်မပေးသေးဘူးလို့သိရပါတယ်ပြီးခဲ့တဲ့မေလာတုံကလည်းစစ်ကောင်စီကျောင်းကိုမတက်ချင်တာကြောင့်ဆန်ကယ်ကယ်ရီဆွေးနေတဲ့ပြည်မြို့နဝင်းရက်ွက်က အသက်မပြည့်သေးတဲ့ကိုယ်တိုင်ចောင်းသားတယောက်ဘာဝင်ចောင်းသူတချို <laughs> ့ကိုစစ်ကောင်စီကဖမ်းဆီးထားပြီးចောင်းပြန်တက်မဲ့ဆိုပြီးလက်မှတ်ထိုးသူတွေကိုတော့ပြတ်လွတ်ပေးတယ်လို့ဒေတာခံတွေကပြောပါတယ်ရှင်။ရခိုင်ပြည်နယ်မောင်တောမြို့နယ်မြောက်ပိုင်းမြောက်ရီကျွာအနီး2022ဇူလိုင်16ရက်နေ့ကရခိုင်တက်တော် AA က စစ်ကောင်စီတက်ကားတစီးကိုမိုင်းခွဲတက်ခိုက်ပြီးဒီကနေ့ဇူလိုင်20ရက်နေ့မနက်06:00ချိန်မှာတော့စိန်ချောင်းကြီးဘာအုတ်ချုံရဲမှုနဲ့ရွာသားနှုံးဦးကိုစစ်ကောင်စီတက်အိမ်အား20ဂျော်ကဖမ်းဆီးသွားကြောင်းမိသားစုဝင်တွေစီကသိရှိရပါတယ်။ဖမ်းဆီးခံရသူတွေကတော့စိန်ချောင်းအုတ်ချုံရဲမှုဖုန်ကန်းနိုင်၊ကုံဆုံဆိုင်ရောက်နေတဲ့ဦးထုံချေ၊တာမန်လက်လုံလတ်စာတူဦးဖြစ်တဲ့ကိုတာတို့ဖြစ်ပြီးကျိုးတုတ်ချီနှောင်ပြီးစိန်ချောင်း24စခန်းကိုခုတ်သွားကြောင်းဒေသခံတွေစီကသိရပါတယ်။ ဒီလိုဖန်စီခံရပြီးနောက်ချိန်ချောင်းသေးရနေပြည်သူတွေဟာအိမ်ပြေမထွက်ရဲကြတော့တဲ့အခြေအနေမှာရှိနေကြပြီးနောက်ထပ်ဖန်စီတာတွေလှုပ်လာကြမှာကိုစိုးရိမ်နေကြအောင်တေသခံတွေစီကတီးရပါတယ်ရှင်ရခိုင်ပြည်နယ်ပုံနာကျွမျိုးဘော်ကရက်သား၂ရက်ကိုစစ်ကောင်စီတပ်ဖွဲ့တွေကဇူလိုင်၁၉ရက်နေ့မနက်ပိုင်းကဖန်စီသွောက်ခဲ့တယ်လို့ဖန်စီခံရသူတွေနဲ့ဤဆက်သူတယောက်ကပြောပါတယ်ဖန်ခံရတဲ့သူ၂ယောက်ကပုံနာကျွမျိုးစံပြရက်ကွက်ကဦးမိုးသီးခိုင်နဲ့ဦးမောင်စံတို့ဖြစ်ပြီး မင်းက်၄နိုင်လောက်မှာစစ်သား၂၀ကျေ प प ာ်လောက်ကလာပြီးဖမ်းသွားတာဖြစ်တယ်လို့ဆိုပါတယ်အဲ့ဒီလိုလဖမ်းတဲ့အချိန်နီနာကနေအိမ်တွေကိုလဲတအိမ်ဝင်တအိမ်ထွက်ပြီးအိမ်နောက်ဆုံးစည်ရင်တွေနဲ့တိုက်ဆိုင်စစ်ဆေးခဲ့သလိုဖုန်းတွေကိုလည်းစစ်ဆေးခဲ့တာရှိတယ်လို့ပြောပါတယ်အခုဖမ်းခံရသူတွေကလက်နက်ကင်တပ်ဖွဲ့တွေနဲ့ဆက်သွယ်ဆောင်ရွက်တာလည်းမရှိသလိုမျိုးပုံမှာပြဟိတလောက်ဝင်နေတဲ့သူတွေဖြစ်တယ်လို့သိရပါတယ်ရှင် မ <icana> ော်ယွာစီဝါရီတက္ကသိုလ်တွင်တက်ဆွဲထားတဲ့စစ်ကောက်စီတက်ဖွဲ့ဝင်တွေကိုဇူလိုင်လ17ရက်နေ့မနေ့တနေ့ခွဲကလက်နက်ကြီးလက်နက်ငယ်တွေနဲ့ဝိုင်းဝန်းပိတ်ခတ်တက်ခိုက်ခဲ့တယ်လို့အနောက်မြောက်တိုင်းမှာမိတ် PDF တပ်ပေါင်းစုကထုတ်ပြန်ထားပါတယ်ဝိုင်းဝန်းပိတ်ခတ်တက်ခိုက်မှုမှာ나이ဝဲလောက်ဂျာမြင့်ခဲ့ပြီးတက်ခိုက်မှုအတွင်းစစ်ကောက်စီတက်ဖွဲ့မှ6ဦးသေဆုံးတာအများပြတရားရှိခဲ့တယ်လို့ဆိုပါတယ် မိဘပြည်သူတွေပို့သားတဲ့မေတ္တာတွေကြောင့်မဟာမိတ်ရေပေါ်တွေထိခိုက်မရှိအောင်မြင်စွာပြည်လဲဆောက်ခါနံ့ခဲ့ကြောင်းဖော်ပြထားပါရယ်အခုတက်ခိုင်းမှုကိုအကုန်စွစုစီစီနဲ့ဆောင်ရွက်နိုင်ခဲ့ပြီးအာဇာနည်နေ့ကိုဂုဏ်ပြုတဲ့အထင်ပန်းလို့လည်းပြောလို့ရကြောင်းအခုမုံရွာစီဝိုင်းတက်ကတော်အတွင်းစစ်ကောင်စီတက်ဆွဲထားတာနဲ့ပသက်ပြီးဓဟပညာရေးအဆအဝုံဖြစ်ပြီးပညာသင်ကြားရတက်ကတော်လည်းဖြစ်ကားလက်နက်ကိုင်ပြီးတက်ဆွဲထိုင်ချရတဲ့နေရာဌာနမဟုတ်ကြောင်း အဲ့ဒီတိုက်ခိုက်မှုမှာပြပောင်းပော်ဝင်ခဲ့တဲ့ဒေသခံပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တအူကပြောပါရယ်အဲ့ဒီတိုက်ခိုက်မှုကိုအနောက်မြောက်တိုင်းမှာမြေ PDF တပ်ပေါင်းစုတပ်ဖွဲ့ဝင်တွေဖြစ်တဲ့မုံရွာခရိုင် PDF တပ်ရင်တက်တက်ခွဲတက် People Defense for South Mon Yaw တက်ရင်တက်ခွဲနဲ့စတဲ့အဖွဲ့တွေကပြပောင်းတိုက်ခိုက်ခဲ့တာလို့ဆိုပါရယ်စစ်ကောင်စီတပ်ဖွဲ့ဟာအနာသိပ်ပြီးနောက်ပိုင်းမုံရွာစစ်ပွဲကြီးတကတော်ဝန်တွင်စီနေတက်ဆွဲထားတာတစ်နှစ်ဒီပါကြာမြင့်နေပြီဖြစ်ပြီးအဲ့ဒီကာလအတွင်း တဲ့တာခံကကွယ်ရေးတပ်ဖွဲ့တွေကပျောက် जा စနစ်နဲ့မကြာခဏပြစ်ခတ်တိုက်ခိုက်ခဲ့တာတွေလည်းရှိခဲ့ပါတယ်ရှင်။ဒီပအချင်းတွေကိုပြန်မဆက်ပဲဆိုင်းငံ့ထားဖို့စစ်ကောင်စီဩဇာခံဗဟိုဘဏ်ကညွှန်ကြားထားတာဟာနိုင်ငံငဒကနဲ့စစ်ပွားဆက်ဆံရေးမှာမြမအပေါ်ယုံကြည်မှုပြပြားစေပြီးအ미ပြတ်ဆင်းဝင်သွားပြီဖြစ်တယ်လို့စစ်ပွားရေးတူတီတူတွေကပြောပါတယ်။ ဖေဟိုဘံကနိုင်ငံသား၃ွယ်စီမံခန့်ခွဲမှုဥပဒေနဲ့နိုင်ငံသား၃ွယ်စီမံခန့်ခွဲမှုနိုင်ငံသူအရာပြည်တွင်းမှနေထိုင်သူတွေကပြည်ပမှာငွေသားဖြစ်ဖြစ်စေ၊ပစ္စည်းဖြစ်ဖြစ်စေရယူထားတဲ့ပြည်ပချင်းွေအတီးတီးရဲ့အတွုံးနဲ့အရင်ပြန်လည်ပေးဆက်တာကိုလက်တတော်ကာလမှဆိုင်းငံ့ထားဖို့ဇူလိုင်၁၃ရက်နေ့စွဲနဲ့ညွှန်ကြားထားတာပါ တိညကြကြရအေဒီလိုင်းစင်ရဘန်ရွေအနေနဲ့မိမိရဲ့ customer တွေဖြစ်တဲ့ပြပချင်းွေရယူထားတဲ့ကုမ္ပဏီအဖွဲ့စည်းတွေကိုချင်းွေအတိုးနဲ့အရင်ပြန်လဲပြစ်ဆက်ရမယ်အစီအစဉ်ကိုပြပရှိငွေချင်းကားသူတွေနဲ့နှိမ့်နိုင်ပြီးလိုအပ်သလိုပြင်ဆင်ဆောင်ရွက်သွားကြဖို့စစ်ကောင်စီလက်အောက်ခံဗဟိုဘဏ်ကပြောဆိုခဲ့တာပါနိုင်ငံတကာမှာအုပ်ချုပ်သူအစိုးရကိုစားဂုံတိတ်ခရှိရှိယက်တည်ရတဲ့ဗဟိုဘဏ်ကအခုလိုပြောဆိုလာတာဟာနိုင်ငံတကာနဲ့ဆက်ဆံရေးမှာအယုတ်ဆုံးကျင့်တန့်စေတဲ့ မဲဆဲကြီးကိုထင်ကြအောင်လှောက်ဆောင်နေတာဖြစ်တယ်လို့သူတေတီတွေကဝေဖန်ပြောပါတယ်။တန်းတီအတွက်မရှိမဖြစ်ထားရှိရတဲ့နိုင်ငံသားသုံးွယ်အရန်ငွေကြီးဟာစစ်ကောင်စီရဲ့အုပ်ချုပ်မှုအောက်မှာရော့နေလာတဲ့အပြင်နိုင်ငံတကာဖွဲ့စည်းတွေဖြစ်တဲ့ကမ္ဘာပံနဲ့အာရှဖွံ့ဖြိုးရေးပံတို့မှမြှင့်ရှိအတိုးမဲ့ချင်းငွေတွေကလည်းမရရှိတော့တဲ့အတွက်နိုင်ငံသားသုံးွယ်လိုအချက်ကစစ်ကောင်စီအဖို့ကြီးစွာပြဿနာရှိလာပါတယ်။ တကယ်လို့ဒီလိုအချက်ကိုမဖြစ်စီနိုင်ပါကမြန်မာနိုင်ငံဟာသီရိလင်္ကာနိုင်ငံနဲ့တူအချက်တည်းဖြစ်ပေါ်လာတဲ့အခြေအနေရှိနေတာပါရှင်မော်ယာနမခတ်ကနေထွက်လာတဲ့တန်ချက်ကကာသုံးစီးထဲကအင်းအားများပြားတဲ့ပထမဆုံးကာကို၆ဦးမျိုးနဲ့နှက်ရည်ကန်နဲ့ငှချံရွာကြားမှာပရိဒာမိုင်းဆဲလုံးခွဲပြီးတက်ခတ်ခဲ့တာဖြစ်တယ်လို့သိရပါတယ်မိုင်းခွဲတက်ခတ်ပြီးနောက်ကာကအဲ့ဒီနေရာမှာရပ်တန့်ခဲ့ကြောင်း တက်ခတ်မှုအတွင်းစစ်ကောက်စီတက်ဖွဲ့ဝင်12ယောက်တေဆုံးပြီးထိခိုက်ဒဏ်ရာရတာလည်းများပြားကြောင်း Farmers Revolution for CHU ကတည်င်းပြကြတဲ့တာဝန်ခမ်းကပြောပါရယ်ကာဒစီကိုစစ်ကောက်စီတက်တာ30ကြော်40ဝန်းကျင်ပါရှိတယ်လို့သိရပါရယ်ဒီတက်ခတ်မှုကို Farmers Revolution for CHU နဲ့ညမညနဲ့တော်လှန်ရေးတက် MRA စကိုင်းခိုင်တက်ရင်၅မှဦးဆောင်ပြီးညီနောင်မဟာမိတ်ဖြစ်တဲ့ဇာမနီစကိုင်းခိုင်တက်ရင်တတူက ပြူဘာအောင်တက်ခတ်ခေရာဖြစ်တယ်လို့သိရပါတယ်ရှင်မြန်မာနိုင်ငံမှာတရက်သေးကိုဗစ် -19 အတည်ပြုလ ුණ ာသိက်16ရက်ထက်မှပြီးတော့ဆစ်ဆေးတွေ့ရှိခဲ့ရတယ်လို့အကြံဖက်စစ်ကောင်စီလက်အောက်ခံစစ်မအင်ဝန်ကြီးဌာနကဇူလိုင်19ရက်ညပိုင်းမှာထုတ်ပြန်ပါတယ် ဒါပေမဲ့ဒီစစ်စေးထုတ်ပြန်ချက်တွေဟာအနာပီဆိုင်ရေလွှရှားမှုစီလီအမာပါဝင်နေကြတဲ့စေယုံတွေတက်ခွဲဆက်သက်ခန်းတွေမှာပါဝင်ပဲဆောက်ဆူလာောက်ခန်တက်မတော်စေယုံတွေအများစုမှာစမ်းသက်စစ်စေးခဲ့ရမှုယောဂကုဆတ်မှုတည်ဆုံမှုတွေနဲ့ပတ်သက်ပြီးတိကျတဲ့ပမာဏအတိုင်းအဆကိုမသိနိုင်သေးပါဘူးပြီးခဲ့တဲ့24ရက်အတွင်းတက်ခွဲနမူနာစုစုပေါင်း9126ခုကိုစစ်စေးခဲ့ချိန်မှာအတီးပြုတ်လ una သိက်19ယောက်တွေ့ရှိရတာဖြစ်ပြီး ယောဂ like ပေ like numbers, which, ါ like, heart, ်တွ others, ေးရှိမှုရာကိုင်းနှုံးက၃၈၃တွန်ရာကိုင်းနှုံးရှိနေတယ်လို့ဆိုပါရယ်ဓာတ်ပင်ကိုဗစ် -19 ယောဂကုဆက်ခင်ရပြီးထက်မှန်သိဆုံးသူမရှိအောင်လို့စစပောင်းသိဆုံးသူအရေးအတွက်ကတော့19434ယောက်ရှိနေတယ်လို့ထုတ်ပြန်ချက်မှာဖော်ပြပါရယ်နိုင်ငံတဝန်းမှာတော့ကိုဗစ် -19 ယောဂကုဆက်ခင်ရသူအရေးအတွက်ဟာ631355ယောက်ရှိလာခဲ့ပြီဖြစ်ကား ကြော့ကပြေလဲပြောက်ရင်းသက်တาลလာသူပေါင်း939254ယောက်ရှိခဲ့ပြီလို့ဆိုပါတယ်ရှင်မြန်မာနိုင်ငံမှာအမတရားအနာသိတစ်နှစ်ခွဲနီးပါးကြာစစ်ကောင်စီတပ်တွေရဲ့အကြမ်းဖက်ပစ်ခတ်တပ်ဖြတ်မှုတွေကြောင့်နိုင်ငံတော်အဝံပြစ်မဲ့ကြဆုံပြည်သူ2090နှစ်ယောက်နဲ့ဖန်စီထိန်သိမ်းခံရသူပေါင်း1436ယောက်ထိရှိပြီလို့နိုင်ငံရဲ့စစ်သားများကွန်ရီ 16A အသင်း AAPB ကထုတ်ပြန်ပါတယ် TC ဟာပြီးခဲ့တဲ့2021ခုနှစ်ဖေဖော်ဝါရီလရက်ကနေ2021ခုနှစ်ဇူလိုင်၁၉ရက်ထိ AAPP ကကြောက်ယူမှတ်တမ်းပြသထားတာဖြစ်ပြီးအမန်တကယ်ကြဆုံသူတွေဟာတိကျပြုနိုင်တယ်လို့ဖော်ပြပါဗွေဦးတော်လိုင်းရေးကာလအတွင်းဒီကနေ့ထိ1166ယောက်လက်ရှိ၆ုံအောင်ခံထားရဇဲဖြစ်ပြီးအဲ့ဒီထဲက1346ယောက်ကတော့ထောင်နှံချမှတ်ခံထားရပါတယ်ပြစ်ဒဏ်ကြခရသူတွေထဲကအသက်၈၀နှစ်အောက် ကလင်းရဥပါဝင်86ယောက်ကတော့သေတံချမှတ်ခံထားရတယ်လို့ဆိုပါတယ်မြက်ွယ်သေတံချမှတ်ခံထားရသူ51ယောက်ဥပါဝင်အယောက်190ကတော့မြက်ွယ်ပြည်တံချမှတ်ခံထားရပြီးသေတံချမှတ်ခံထားရသူစုစုပေါင်း139ယောက်ရှိလာခဲ့ပြီဖြစ်ပါတယ်လက်တလောအချိန်ထိအမကန်နယ်လွမြောက်သူ21ယောက်ရှိပြီးပြည်နယ်လွမြောက်လာသူဥယေကတော့3048ယောက်ရှိခဲ့တယ်လို့ဆိုပါတယ်ရှင် ဇူလိုင်လ16ရက်နေ့မနေ့ပိုင်းကစကိုင်းတိုင်းကလေးမြို့အောင်မြမန်ရက်ကွက်ထဲမှာရှိတဲ့လက်စည်ယဝင်းကျင်းထဲမှာဘုံတစ်ကြိမ်ပောက်ကွဲခဲ့တယ်လို့ဒေတာခန်တွေက DBB ကိုပြောပါရတယ်။အဲ့ဒီလက်စည်ယုံထဲမှာစစ်သားတွေရှိပြီးလက်စည်ယုံသားကရွှေဘုံသားဖျားကြီးနာမှလည်းစစ်သားတွေအများလို့လို့ကင်မဝှုတ်လေးရှိသလိုလမ်းသွာလမ်းလာတွေကိုလည်းဆိုင်ကယ်ရက်ခိုင်းပြီးအများစစ်ဆေးနေတာရှိတယ်လို့ဒေတာခန်တွေကပြောပါရတယ်။အခုဘုံပောက်ကွဲတာနဲ့ပတ်သက်လို့ ठीक है पिसिडा တွေကြီးကြီးမားမားရှိခဲ့ဘူးလို့သိရပြီးအဲဒီလိုဘုံပေါက်ပြီးတဲ့နောက်လမ်းသွာလမ်းလာတွေကိုအရင်ကထပ်ပို့ပြီးတင်းတင်းကြပ်ကြပ်စစ်ဆေးနေတယ်လို့ဆိုပါတယ်ဓာပြင်းစစ်ကောင်စီတပ်သားတွေကကလေးမျိုးအတော်များများမှလုံချုံကြီးယူထားပြီးအာဆာနီနဲ့မှလမ်းသွာလမ်းလာတွေကိုခရိုင်ထပ်ပို့ပြီးစစ်ဆေးဆောက်ရနေတယ်လို့သိရပါတယ်ရှင် စကောင si ်းတိုင်ကဘလူမျိုးနဲ့ကြီးစုကျရွာကိုဇူလိုင်၁၈ရက်မှာစစ်ကောင်စီတပ်ကရဟယင်နှစီနဲ့ဘုံကျဲတက်ခိုက်ခဲ့ပြီးရွာသား၃ရောက်ကိုဖမ်းဆီးတပြက်လိုက်တယ်လို့ဒေသခံတွေစီကနေသိရပါတယ်။မနေ့မနေ့၉ရက်လောက်မှာစစ်ကောင်စီတပ်ကရဟယင်နှွေနဲ့လာရောက်ဘုံကျဲပြီးနောက်ရွာပြင်ဘက်လယ်ကွင်းပြင်မှာစစ်သားတွေလာချထားတယ်လို့ဒေသခံတူကပြောပါတယ်။ ဈာယင်တွင်နဲ့ဘုံကျဲချိန်လိုရာကိုထွက်ပြေးကြရာမြေပင်ကလည်းစစ်ကောင်စီတပ်သားတွေကပိတ်ခတ်ပြီးဒေတာခတ်200လောက်ကိုဖက်စည်းကရွာကဖုန်ကြီးကြောင်းတဲကိုအကုန်ခုတ်သားပြီးနောက်ရွာကိုမိွှို့ကြောင်းရွာမှာကဗလီနှလုံးရှိပြီးအစ္စလမ်ဘာသာဝင်အင်အောင်စု900ကျော်လောက်ရှိကဗုဒ္ဓဘာသာဝင်အင်အောင်စုက200ကျော်ရှိကြောင်းဗလီဝင်းတွေကဘာသာရေးစာသင်ကျောင်းနှစ်ကျောင်းမိွှို့ခရရကြောင်းဖန်ထားတဲ့လူ200လောက်ကိုတော့တပြတ်လွှတ်ပေးလိုက်ပြီးအဲ့ဒီတဲက ဒီတာခံ၃ရွာကိုတော့ PDF ဆိုပြီးတက်လိုက်ကအလောင်းတော့မတွေ့ရသေးတဲ့ကြောင်းပြောပါတယ်။ကျီစုရွာကအင်ချေ၈0လောက်ရှိပြီးမီလောက်တွားတဲ့အအေးရတွက်ကတော့အတိအကျမသိရသေးပဲ။ယာကနန်းလောက်တော့ပါမယ်ထင်တယ်လို့ဒီတာခံကစက်ပြောပါတယ်။ကန့်ဘလူးခင်ဦးနဲ့ဆတ်ရှိခင်ဦးမြို့နယ်ငားယောင်ကြီးရွာနဲ့ရှာရောရွာတွေကိုလည်းဇူလိုင်၁၈ရက်နေ့မင်းဆက်နယ်လောက်မှာစစ်ကောင်စီက တက်ခရရဟရင်ဆီနဲ့ပြခတ်ခဲ့ပြီးထောက်ဖို့ရဟရင်သုံးဆင်းနဲ့စစ်ကူချခဲ့တယ်လို့ဒေတာခန့်တွေကပြောပါရရှင်စကိုင်းတိုင်းဟ ோம் လေးမြို့နယ်က CDM ចောင်းဆရာတူကိုရှမ်းနီမျိုးသားတက်မတော့ SN ရဲ့အဖွဲ့ကဖန်စီတပ်ဖြတ်စွပစ်ထားခဲ့ကြတယ်လို့ဒေတာခန့်တွေကပြောပါရအဲ့ဒီလိုဖန်စီတပ်ဖြတ်တာခံခဲ့ရသူကဟ ோம் လေးမြို့နယ်တက်ကြတောင်းခြေရွာအခြေခံပညာအល္လန်းចောင်းခွဲမှចောင်းဦးဖြစ်တဲ့တောင်ဝံထမ်းဆောင်နေတဲ့အသက်၃၉နှစ်အရွယ်ဦးအောင်စံဝင်ဖြစ်တယ်လို့ဆိုပါရ သို့ကိုဇူလိုင်လ16ရက်နေ့ညပိုင်း12:00နာရီလောက်ကသူနေထိုင်တဲ့ဟဲဖက်ကျေးွာနေအိမ်တဲကိုရှမ်းပြည်မြို့သားတက်မတော့တက်ဖော်ဝင်၅ဦးကလက်နက်ပြေစုံနဲ့လာရောက်ဖမ်းဆီးခေါ်ဆောင်သွားတာဖြစ်တယ်လို့ဒေသခံတယောက်ကပြောပါရတယ်။ဒီလိုဖမ်းဆီးသွားပြီးတဲ့နောက်ဦးအောင်စံဝင်းနဲ့ဆက်သွယ်မရတော့ပဲပျောက်ဆုံးနေခဲ့တာဒေသခံတွေကမတင်ကြလို့လိုင်လန်ရှာဖွေတဲ့အချိန်မှာတော့ဇူလိုင်16ရက်နေ့ညနေပိုင်းမှာကိုွင့်ပင်ကျေးွာကလူစိတ်နာက၆ကြိမ်၆ဘေးမှာရုပ်အလောင်းကိုပြန်တွေ့ခဲ့ပါတယ်။ အော်ဆောင်အင်းကို PDF တွေကိုထ <laughs> ောက်ပတ်နေဆိုရဲဆွဆွဲချက်နဲ့ SNA တက်ဖွဲ့ကဖန်ဆီးခေါ်ဆောင်သွားခေတာဖြစ်ပြီးသူ့ကိုတနက်၃ချက်နဲ့ပြစ်သက်ခံခဲ့ရတာဖြစ်တယ်လို့လဲဒေတာခန့်တွေကဆိုပါတယ်အဲ့ဒီလိုရုပ်လောင်းကိုဒေတာခန့်တွေတွေးရှိရပြီးနောက်ပိုင်းမှာတော့ SNA အဖွဲ့ကတာဝန်ရှိအရာရှိတူရောက်လာခဲ့ပြီးလူမားတက်ခမိတာဖြစ်တဲ့အတွက် လည်လာခြင်းငွေပေးမယ်လို့မိသားစုတွေကိုပြောဆိုညှိနှိုင်းခဲ့ပေမဲ့တည်ဆုံးသွားတဲ့ចောင်းဆရာမိသားစုတွေကလက်မခံခဲ့ဘူးလို့သိရပါတယ်ရှင်။ဒဝဲမျိုးနယ်សេនភူဒိုင်ជីဝါနာကဒဝဲထီခီလန်းចောင်းပေါ်မှာစစ်ចောင်းချီတက်လာတဲ့កော်ទូលេអាមីធូស្ប៉េស셜ត៉ៃញ ਨੇ នឿឧចោចការតព្វេះကိုខេអិនយូតេមហាលីកឈុងគូដកកែកခဲ့တယ်လို့នឿឧចោចការតព្វេះကធុបပြែនလိုက်ပါတယ်។ဇူឡាလ16ရက်နေ့ကធុបပြែនလိုက်တာဖြစ်ပြီးខេអិនយូតេមហាលីត៉ៃញ30ក ပိုဖိုချေဦးဆောင်တဲ့အဖွဲ့ကဇူလိုင်လ9ရက်နေ့ညပိုင်းကချုံခိုတတ်ခတ်ခဲ့တာလို့ဆိုပါရတယ်။အဲ့ဒီလိုတတ်ခတ်ခံရတဲ့အဖွဲ့တွေနဲ့ KNU တက်မဟာလေးအဖွဲ့တွေကပြည်ထနာဒဇုံတရားမရှိသလိုအဲ့ဒီနေနေမှာပြည်သူကာကွယ်ရေးပူပေါင်းတပ်တွေလှောက်ရှားနေတာကိုတိတိနဲ့အခုလိုတတ်ခတ်ခံခဲ့ရတာဖြစ်တယ်လို့လည်းနေဦးပြောက်ကြတပ်ဖွဲ့ရဲ့ပြည်ရေးဆုခွင့်ရှိသူကိုချစ်အေးကပြောပါရတယ်။အခုလိုတတ်ခတ်ခဲ့လို့နေဦးပြောက်ကြတပ်ဖွဲ့ကရဲဘော်တရောက်ရဲ့ lambda ဂျီဇန်ထိမှန်ခဲ့ပြီးချုပ်ခိုးတက်ခိုက်တာနဲ့ပတ်သက်လို့ KNU တက်မှာလေးကဒီစုံတရားထုတ်ပြန်တာမျိုးတွေမရှိသေးဘူးလို့လည်းဆိုပါရယ် KNU အဖွဲ့အစည်းအနေနဲ့အရင်ကတည်းကတော်လှန်ရေးလုပ်နေတဲ့အဖွဲ့အစည်းဖြစ်ပြီးအခုလို PDF နဲ့တိုင်းသားလက်နက်ကင်တွေကစစ်ကောင်စီကိုတော်လှန်နေတဲ့အချိန်မှာခုအချင်းချင်းပြစ်ခတ်တာမျိုးမဖြစ်စေချင်ဘူးလို့လည်းဆိုပါရယ်အခုလိုတက်ခတ်မှုဖြစ်စဉ်နဲ့ပတ်သက်လို့ KNU တက်မှာလေးကိုဆက်သွယ်ပေးမယ်ဆက်သွယ်လို့မရခဲ့ပါဘူးရှင် လိုက်ကော်တေတာကုတ်ကေစစ်ထာနာချုပ်လက်အောက်ခံခရလရ94တက်မှတက်တာတူ KNU မူတော် KC လက်နဲ့နဲ့အတူဝေရောက်ပူပေါင်းလာကြောင်း KNU မူတော်တရင်ကအထုပ်ပြန်ပါတယ်လိုက်ကော်တက်ကဆာလက်အောက်ခရလရ94တက်ကတက်တာတူဟာရှီရန်တောင်လာနေမြမှာတောင်ဝန်ကျချိန် KNU တက်မှ9စီဇူလိုင်၁၀ရက်နေ့ကဝင်ရောက်ခဲ့တာဖြစ်ပြီးသူနဲ့အတူ MA3 တလက်နဲ့ဂျီ950အပြင်မြေမြုပ်မိုင်းတွေပလာကြောင်းဖော်ပြထားပါတယ် သူဟာတက်တွင်မှဖိနှိပ်မှုအမျိုးမျိုးခံရတယ်လို့လဆာတွေလည်းမရကြပဲသူတို့ရဲ့အထက်လူကြီးတွေကသာသူတို့လဆာတွေကိုယူထားကြောင်းနဲ့လဆာပြန်တောင်းရင်ရိုက်နှက်နှိမ်မခံခြင်းခံရတယ်လို့ဆိုပါတယ်ဓာတ်ပြင်တက်တွင်မှရှိတဲ့ရဲမေတွေရဲဘော်အမျိုးသမီးတွေလည်းမဖြစ်မနေစစ်တင်နှန်းတက်ဖို့အတ္တမခိုင်းစစ်တင်နှန်းတရကြောင်းနဲ့တက်တာတွေကိုမြောက်ပြည်ရုံမြင့်တန်ကြားကလွဲရင်ဇန်နက်တဲ့တင်ဌာနတွေကိုကြိရှိခွင့်မပေးကြောင်းတက်တာတန်းနိုင်ဦးကပြောပါတယ် လနဲ့နဲ့အတူလာရောက်ပူပေါင်းတဲ့တက်တာသန်းနိုင်ဦးကိုမူတော်ခိုင်တာဝန်ရှိသူတွေကစက်ငွေ30သိန်းချင်းချင်းခဲ့ကြောင်းမူတော်တရင်းမှာဖော်ပြထားပါတယ်ရှင်စေတက္ကသူတစ်ဂျာမားသမဂကအချိန်တလောက်ွယ်အတွင်းမှာတော်လှန်ရေးအတွက်ငွေကြတ်သိန်း460ကျော်ထောက်ပံ့ကူညီနိုင်ခဲ့တယ်လို့ထုတ်ပြန်ပါတယ်ပြီးခဲ့တဲ့ဇွန်လတရက်ကနေဇူလိုင်15ရက်နေ့အထိ ကွန်ကြီးလှရန်ပြီးဖြစ်တဲ့၆ပတ်ငွေစင်းကိုဖော်ပြထားတာဖြစ်ပြီးစေတက်ကတိုတင့်ចောင်းသားသမកအနေနဲ့ထောက်ဖို့ပြည်သူတွေရဲ့အင်အားနဲ့ပြည်သူကောက်ွယ်ရေးတက်ဖွဲ့ဝင်ရဲဘော်တွေ CDM သူရဲကောင်းတွေစစ်ပေးရှောင်မိသားစုတွေအတွက်လက်လန်းမိသမျှကွန်ကြီးပေးနေတာလို့ဆိုပါတယ်။ထောက်ပတ်ငွေကြက်3460ကျော်ကိုတော့ရန်ကုန်မျိုးပြရဲဘော် WGNUG မန္တလေးမျိုးပြရဲဘော် MD1UG တပိတ်အင်အားစုတွေစကိုင်းနဲ့ခရီနီတတာကတော်လှန်ရေးအင်အားစုတွေအတွက် 183သိန်းကြော်စီဒီအမ်ပြည်သူဝန်ထမ်းတွေအတွက်ထောက်ပံ့ကြေး55သိန်းကြော်နဲ့အင်အားက23သိန်းစုစုပေါင်း68သိန်းကြော်တပ်ပွဲမြေပြင်စေကူနဲ့စေရုံ382သိန်းကြော်စစ်ဘေးရှောင်အကူအညီနဲ့စာနေရိုက်ခါနဲ့အထွေထွေ22သိန်းကြော်စာသင်ကျောင်းအတွက်16သိန်းကြော်စုစုပေါင်း39ကိုသိန်းကြော်စီအသီးသီးခွဲဝေထောက်ပံ့ခဲ့တယ်လို့ဆိုပါတယ်ရှင် ပြင်းပြင်းနဲ့မြောက်ရီမျိုးအမှတ်၅ရက်ွက်ဦးအောင်စည်အလန်းနဲ့ဗိုလ်ချုပ်လန်းတောက်မှဇူလိုင်လ၁၆ရက်မနေ့ည၉:၅၅မိနစ်လောက်ကဘုံပောက်ကွဲမှုဖြစ်ပွားခဲ့တယ်လို့ဒေတာခန့်တွေကပြောပါရယ်။ဘုံပောက်ကွဲတဲ့အံကိုအစံကျဲလောင်စွာဂျာရတာကြောင့်မြောက်ရီမျိုးနေပြည်သူတွေစိုးရိမ်နေကြတယ်လို့မြို့ကန်တူးကပြောပါရယ်။မနေ့ညပိုင်းပောက်ကွဲမှုဖြစ်တဲ့နေရာဟာမြောက်ရီမျိုးမှာရစခန်နဲ့ဂတ်တရာလောက်သာကွာဝေးတဲ့နေရာမှာရှိပြီးဒီဖွဲ့ရဲ့လက်ချက်လဲဆိုတာကိုတော့မတိရသေးပါဘူး။ မြန်မာထိုင်းနယ်စပ်အယောက်ရီမျိုးမှာဘုံပေါက်ကွဲမှုမကြခနဖြစ်ပွားပေမဲ့ပြည်သူတွေထိခိုက်ဒေဆုံးတာတော့မရှိခဲ့ပါဘူးရှင်မြန်မာတွေဦးတွတ်လိုက်ရေးမှာရှေ့ရန်ကနေပဝင်နေတဲ့ sniper တင်နန်းစင်တွတ်လိုက်ရေးရေဘော်တွေအတွက်လက်နက်လိုအပ်ချက်ကိုဖြစ်စည်းပေးနိုင်ဖို့ one shot one kill sniper campaign မှာပဝင်လှူဒန်းနိုင်ဖို့ဖိတ်ခေါ်ထားရမှာလက်တော့မှာတော့92ရကိုင်းနှောင်းအောင်မြင်ခဲ့ပြီးဖြစ်ကားစက်သိန်း30ကျော်လိုအပ်နေသေးတယ်လို့သိရပါတယ် အမျိုးသားညီညွတ်ရေးဆိုရအန်ယူဂျီကကွေးဝင်ကြီးဌာနလယ်ပိုင်းတိုင်းစစ်ဌာနချုပ်လက်အောက်တက်ရင်တစ်ခုဖြစ်တဲ့အမှတ်1008တက်ရင်ရှမ်းတောင်အတွက်စနိုက်ပါတနတ်နှစ်လက်ရရှိဖို့ဒီကမ်ပိန်းကိုတက်ရင်တဲ့စီအမ်ဘိုဂျီညီတုတားတို့ပူပောင်းစီစဉ်လာလို့ဆိုပါတယ်ဒီကမ်ပိန်းကိုတော့နိုင်ငံသားဘဏ်အကောင့်တွေပြည်တွင်းအကောင့်တွေနဲ့လုံခြုံစိတ်ချစွာထည့်ဝင်နိုင်မှာဖြစ်ការစနိုက်ပါနှစ်လက်အတွက်စက်သိန်း၄00ရရှိနိုင်ဖို့မြှောက်မှန်းထားတာဖြစ်ပါတယ် ပဝဲလူရန်းသူတွေရဲ့အလှငွေတွေကိုအမတ်တောင်ရှိတဲ့ရင်ကနေဓာတ်ရိုက်လက်ခံပေးသွားမှာဖြစ်ပြီးဂုံပြူလွှာလိုအပ်ရင်ထုတ်ပေးသွားမယ်လို့လည်းဆိုပါတယ်ရှင်တင်းနှသာီတိုင်းမြိတ်ခိုင်ပလောမြို့နယ်ပိနေရောင်ရွာကိုစစ်ကောင်စီကနေလက်နေကြီးတွေနဲ့အចောင်းမဲရန်တမ်းပစ်ခတ်ခဲ့လို့လူငယ်တအူလက်နေကြီးကြီးစားထိမှန်ပြီးဒေဆုံခဲ့ပါတယ် ဇူလိုင်လ19ရက်နေ့မနက်ပိုင်းကအခုလိုတည်ဆုံခေတာဖြစ်ပြီးအဲ့ဒီနေရာမှာတိုက်ပွဲတွေဖြစ်ပွားတာမရှိပေမဲ့စစ်ကောင်စီဘက်ကလက်နက်ကြီးတွေနဲ့အကြောင်းမဲ့ရန်တမ်းပစ်ခတ်နေတာဖြစ်တယ်လို့ဒေတာခန့်တွေကပြောပါရတယ်။အဲ့ဒီလိုလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တဲ့တကပလောခြေဆိုင်ခလာရ165တကဖြစ်ပြီးပလောရှင်းဖြားဒေတာတွေကိုအခုလိုပစ်ခတ်နေတာဖြစ်တယ်လို့ဆိုပါရတယ်။တိုက်ပွဲမဖြစ်ဘဲနဲ့ဆက်တိုက်ပစ်နေတာဖြစ်ကား မနေ့နှစ်ပိုင်းလောက်မှရွာသေးကိုလက်နက်ကြီးသုံးလုံးကြာပြီးပောက်ကွဲခဲ့တယ်လို့ဒေတာခန့်တယောက်ကပြောပါရယ်ပြီးခဲ့တဲ့ဇူလိုင်လဆက်နှစ်ရည်ကလည်းပလော့အရှိဖြာဒေတာမော်မီကျေဝကနေအိမ်တလုံးပေါ်ကိုလက်နက်ကြီးကြာပြီးပောက်ကွဲခဲ့လို့ဒေတာခန့်မြို့သားတဦးတေဆုံးခဲ့ပါသေးတယ်ရှင်မကွေတိုင်းစစ်ပြုမျိုးနယ်မှာပြည်သူ့ကာကွယ်တပ်ဖွဲ့ PDF scan တွေနဲ့စစ်ဘေးရှောင်တဲတွေမိရှုဖြစ်စီခံခဲ့ရတယ်လို့ PDF တပ်ဖွဲ့တွေနဲ့စစ်ဘေးရှောင်ပြည်သူတွေစီကနေသိရပါတယ် စက္ကောင်စီတက်တွေဟာဇူလိုင်လ12ရက်နေ့မှာစိုက်ဖြူမျိုးနဲ့ရှားထရွာဘက်ကိုအင်အား950လောက်နဲ့စစ်ကြောင်ထိုးလာလို့ဇူလိုင်လ17ရက်နေ့မနေ့ပိုင်းမှာမြေလဒေတာစိုက်ဖြူပြည်သူ့ကာကွယ်တပ်ဖွဲ့ CAFSPU PDF နဲ့90လောက်ထိတွေ့တိုက်ပွဲဖြစ်ပွားခဲ့တယ်လို့ CAFSPU PDF ရဲ့ပြန်ကြားရေးတာဝန်ခံက GBP ကိုပြောပါရတယ်။အဲ့ဒီတိုက်ပွဲတွင်းမှာစစ်ကောင်စီတက်တွေဘက်က သောရောက်တည်ဆုံးပြီး PDF ဖက်ကရေပေါ်တယောက်လက်နဲ့ကြည်စထိမှန်တရားရှိကတရားအချင်းနေမစိုးရိမ်ရဘူးလို့ဆိုပါတယ်စက်ကောင်စီတက်တွေအင်အားလုံးရင်းတဲ့စစ်တောင်းထိုးလာခြင်းစကမ်းရွှေ့ထိန်ရပေမဲ့ဘေးမှာရှိတဲ့စစ်ပေးရှောင်းတွေကပို့အေးကြည်လို့ဘေးလို့ရနေရတွေကိုပို့ဆောင်နေရလို့စကမ်းကိုရွှေ့ပြောင်းမှုမမှီလိုက်တော့ဘူးလို့ပြန်ကြားရေးတာဝန်ခံကပြောပါတယ် မိုးရသည့်မှာစားဖို့စုဆောင်ထားတဲ့ရိတ်ခရတွေအလုံးနဲ့ခဲရန်တချို့ပါဝင်စကန်းဆောက်အောင်အလုံးနဲ့ဆစ်ဆောင်တဲတွေအလုံးမိရှုဖြည့်စီခံခဲ့ရပြီး30%တက်ဖို့လောက်ဆုံရှုံနေတာခဲရကရေဘော်တွေအလုံးနဲ့စစ်ပေဆောင်ပြည်သူတွေကတော့ဘိတ်ကင်းရနေရာတွေကိုစုပ်ခွာနိုင်ခဲ့တယ်လို့ဆိုပါတယ်ဆက်ဖြူဗာမတီတယောက်တာတဖွဲ့နဲ့6ပတ်ကဖါတို့ရဲ့အထိုင်စခန်းတွေကိုလည်းဇူလိုင်လ10ရက်နေ့မှာစစ်ကောင်စီတက်တွေက အေးအားအလုံးရင်းနဲ့စစ်ကြောင်ထူလာလို့စကမ်းစုတ်ခွာခဲ့ရပြီးဇူလိုင်လ19ရက်နေ့မှာစကမ်းအလုံးကိုမင်းရှို့ဖြက်စီသွားတယ်လို့စိတ်ဖြူဗမာတီပြောက်ကြတက်ဖွဲ့ရဲ့တက်ခွဲမှုကိုပိုင်ကပြောပါတယ်။ဂျာမန်နေတော့လည်းလုံကြုံမှုမရှိပဲတော်တဲ့နေပြန်တော့လည်းစစ်ဆောင်တဲတွေပါမကြမ်းအကုန်မင်းရှို့ဖြက်စီကြကြအောင်ရှာလှကြေွာကစစ်ပေဆောင်ပြည်သူတယောက်ကပြောပါတယ်။ နောက်ပြင်တိတူစွာအတက်ပေါင်းစု PPC scan ကိုလည်းစစ်ကောက်စီတက်တွေအင်အားလုံးရင်းနဲ့ထုတ်စ်စင်လာလို့ scan ဆုံးခွာခဲရတယ်လို့သိရပါတယ်ရှင်ပြီးခဲ့တဲ့ဇွန်လ16ရက်မှာကြာရောက်တဲ့နိုင်ငံတော်တိုင်မီခန်ပုပ်ကိုဒေါအောင်ဆန်းစုကြည်ရဲ့59မိနစ်ပြေးမွေနေအတွက်ရန်ကုန်ခြေဆိုင်တော်လှန်ရေးရဲဘော်တွေရဲ့လက်ဖြစ်ကိုရိုင်းရဲ့ဖန်နီးမှုနဲ့ဘန်နာတခုကိုအမေရိကန်ဒေါ်လာ900ကနေစတင်ပြီးတော့လေလံတင်ရောင်းချနေပါဗျာ ဦးအောင်စံသမီးနေကောင်းကျမပါစေလို့យេតាထားတဲ့ទីបណ្ណាကိုផានីဖြစ်တာကတော့ឌွန်ស័សុជីមួយនេះမှထွက်မဲ့ត្បိတ်စစ်ចောင်းအတွက်បេសែងក្មមអលឿដគូព្រីលូតមពីយេរ៉ាចោតតលៃយេရបော်រីគូនៃលက်ភិយេសွဲខេរ៉ាလို့ဆိုပါတယ်ដ ਹਾ မျိုးပြត្បိတ်တိုက်ပွဲအတွက်អានឌីអេជាកအသက်បីតိုက်ပွဲဝင်နေကြတဲ့លுងែអត្តតិខេររីចောင်းသားទុយេរកောင်းរីရဲ့နှလုံးទេពពល័យាဖြစ်တဲ့အတွက်តលៃយេតំបိုးក៏ជីជីម៉ ማ ရှိတဲ့ល័យាဖြစ်ပြီး တနေ့ညွေဦးပြတိုင်းမှာသမိုင်းတင်ထားရမယ်လက်ရရလဲဖြစ်လာနိုင်ကြောင်းလန်ပွဲစီစဉ်သူပန်စလိုကပြောပါတယ်လက်တလုံးမှာတော့ပုံကန်တော်လှန်နေမဲ့ရန်ကုန်အတွက်ဂုံပြူပေးတဲ့အနေနဲ့လေလံဈေးကိုပန်စလိုရဲ့တော်ဝင် Facebook လူမှုကွေရဆိုင်မနာချက်ပေါက်ကနေတစ်ဆင့်ဈေးပြိုင်ပွဲဝယ်ယူနိုင်မှာဖြစ်ပြီးလေလံရရှိငွေအလုံးကိုလည်းဒီအဖွဲ့ကိုတပြားမှကြံပေးအပ်ပေးသွားမယ်လို့ဆိုပါတယ်ရှင် စခိုင်းပြင်းနယ်ပုံနာကျုံမြို့နယ်အိုင်တင်ကျေးရွာကရွာသားနှယောက်ကိုအေးအေးနဲ့ဆက်ဆက်တဲ့ဆိုပြီးစစ်တွေခိုင်တရားရုံကဇူလိုင်20ရက်နေ့ကအကြက်ဖက်မှုတိုက်ဖြရေးဥရေပုံမနဲ့ထောင်နဲ့သုံးနှစ်ချမှတ်လိုက်တယ်လို့အမှုလိုက်ပါဆောင်ရွက်နေတဲ့အရှင်ေကပြောပါရယ်အကြက်ဖက်မှုတိုက်ဖြရေးဥရေပုံမ90နှစ်ကကြီးနဲ့ထောင်နဲ့ချမှတ်ခဲ့တာဖြစ်ပြီးသူတို့ကို2020ခုနှစ်မလာတုံးကဖမ်းဆီးထားတာဖြစ်တဲ့အတွက်နောက်ထပ်6လလောက်ပဲနေထိုင်ရတော့မှာဖြစ်တယ်လို့ဆိုပါရယ် အခုထောင်နံချမတ်ခလာရတို့နှစ်ယောက်က2020ခုနှစ်မလ9ရက်နေ့ကစစ်တွေကနေအိုင်တင်ဂျေးဝါကိုဆိုင်ကိနေလာတဲ့အချိန်မှာစစ်တွေမြို့နယ်ကြောက်တန်းစစ်စေကိန့်မှဖက်ဆီခလာရတာဖြစ်ပါတယ်။အဲဒီနောက်မှာတော့သူတို့နှစ်ယောက်ကိုအမှတ်908အင်ဂျင်နီယာတက်ရင်ကဘူဂျီအောင်ဖြိုးမြင့်ကတရားလိုပြုတ်လုပြီးအကြက်ဖက်မှုတက်ဖြက်ရေးဥပဒေပုံမှား90ည92ကာရိုနဲ့စစ်တွေမြို့နယ်တရားရုံးမှာတရားစွဲဆိုခဲ့တာဖြစ်ပါတယ်ရှင်။